ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မနိုင်ပြတော့ဒီတင်းကိုပေါ့နော် Facebook ပေါ်ကတင်းရ Facebook ပေါ်မှာထားမလို့နော်ဒါပေမဲ့ဒါကကုန်ချအရလဲရှင်းနေလို့ထင်လို့ရှင်းတာပေါ့နော်ဒါနောက်တစ်ခုကကျတော့အားနေရာတစ်ခုကိုကတော့အော်ထားလိုက်ပါလေငါမဟုတ်တာဆိုပြီးတော့ကိုကမရှင်းဆိုရင်အမအမှန်ဖြစ်သွားမှာဆိုလို့ရှင်းတာပေါ့နော်နောက်တစ်ခုကကျတော့ဘာမှမပြောဘဲနဲ့ငင်ခံပြီးတော့နေရဆိုတာပေါ့နော်ရှင်းသင့်တဲ့လောက်အဲ့ဒီတော့ရှင်းပြီးသားပြီရှင်းပြီးပြီဆိုပြီးတော့ကိုကမကြည့်ဘဲနဲ့တော့နေရသို့တော့တက်ပေါ်မှာနေတချို့ဟာတွေချက်ပေါက်ထီအောင်အရန်ရိုင်းဆိုင်နေပြီးတော့အရန်လို့ဝါပေါင်ကျော်ပြီးပြောတာပေါ့နော်အဲ့ဒါတွေဘုဒ္ဓိခါအရင်ဆိုလဲနောက်တစ်ခုကကြောင့်ရှင်းတော့လက်ညမနေနေဒီလူတွေဒါတွေပြန်ပေါ့ကျော်ရယ်ဟိုကိုကုံတိတ်ခါအတွက်ပေါ့နော်ကိုမှန်နေရဲ့သားနဲ့လည်းငင်ခံနေရင်ဆိုထက်ခါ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 ဆိုတော့မခံနိုင်တော့လို့ဒါအမှန်တရားအတွက်ကိုရှင်းတာပါဒီတင်းမှာပါလာတဲ့ဆိုတော့ဘယ်ချိန်ကနေပြီးတော့ဖတ်ကြည့်ရလဲဟုတ်အဲ့ဒီတော့ရှင်ရုံးတို့ကအိမ်မှာရှူတင်အတွက်အလုပ်တွေလုပ်နေကြပါဆိုတော့နောက်ဟိုအဲ့ဒီတော့ကမြန်မာဝတ်စုံတွေကိုအိမ်မှာဒီဇိုင်နာလာဝတ်ပေးနေလာဝတ်ပေးနေနေဖုန်းဖုန်းအဲဝပင်းနေနဲ့မင်းမျိုးကနေဖုန်းဝင်လာတွေ့တော့အရင်မကြည့်ဘူးဆိုပြီးတော့မကင်လိုက်တာပေါ့နော်အဲ့ဒါပြီးတော့ခါကျတော့အောက်ထပ်မှာအိမ်မတွေပါနဲ့စကားတွေပဲပြောပြီးပြန်လဲပြန်သွားရောအိမ်လေးကအတက်မှာကိုကကားတော့အိမ်ကလူတွေအကုန်လုံးကမျက်စိမျက်နှာကြီးပြက်နေကြတယ်သူတို့ရဲ့ပုံစံတွေကသွေးပြက်ပြီးတော့ကြောက်နေကြတာပေါ့နော်ဟဲ့ဘာဖြစ်တာလဲဆိုတော့ဟိုကအမတီဗီမှာတဲ့ရှင်းရှင်းသတင်းပါလာတယ်ဆိုတော့ရှင်းရှင်းသတင်းပါလာတယ်ဆိုတော့ဇကလုံးနဲ့အတူသူတို့ရဲ့မျက်နှာကြီးတွေကသွေးပြက်နေကြတာသူတို့ကြည့်ပြီးတော့လောက်ဟဲ့ဘာဖြစ်လို့လဲဆိုတော့ဟဲ့ဒုက္ခပဲဆိုတော့တအိမ်လုံးပြရတဲ့ခက်နေကြအဲ့ချိန်မှာဖုန်းကိုကောက်ကင်လိုက်တဲ့ချိန်မှာ miss call ရလေအများကြီးပဲ messenger မှာတတတတတအများကြီးဆိုတော့ဘာလဲဆိုတော့တင်ဆောင်ဝင်ကြော်နှမ်းမွေးဆန်တို့နဲ့အတူတူတဲ့ရှင်းရှင်းကိုတရားဆွဲရဆိုပြီးတော့တဲ့ပါလာတယ်ဆိုတော့လူကကွာချက်ချင်းဆိုတော့လူစိတ်ဆိုတော့လေထောင်းလေးဖြစ်သွားတယ်ညီမလည်းလူငယ်လေလူငယ်ဦးမညီမကငကိုကလေးကအရန်ကိုအစ်စစ်တင်နေတဲ့ထဲမှာမပါဘူးအရန်ကိုစွာတဲ့ဇက်ဇက်ကျဲထဲမှာပါတယ်သူရဲ့ရုပ်တွေကိုကြည့်ပြီးတော့ဟဲ့ငါလည်းဘာမှမလုပ်ဘူးငါလုံငါလုံနေပြီးတော့နောက်တစ်ခါရှင်းအွန်လိုင်းပေါ်တော့မတက်ဖြစ်ဘူးဒီအွန်လိုင်းမှာတင်မဲ့ဆိုတဲ့ post တွေကိုပေါ့နော်ဒီ schedule နဲ့လုပ်ပြီးတော့တင်ထားတယ် reply တွေကို admin တွေကဖြည့်ပေးနေတာပေါ့နော်တချို့ reply တွေကမှရှင်းရုံးဖြည့်ပေးရဒါပေမဲ့ online ပေါ်က Facebook ပေါ်က update သတင်းတွေကိုလည်းကိုကသိမနေဘူး online တော့မသုံးဖြစ်တဲ့လူကိုငါလုံးနဲ့ငါတော်မအားတော်ငါဘာလို့လို့လဲဆိုတော့ဟာကြီးကဝင်သွားတာပေါ့နော်အဲ့ချိန်မှာကိုကအဲ့တတိယကိုမကြည့်ရသေးဘူးဟိုအားရရှင်းရှင်းရတဲ့ပတ်စနစ်တွေယူပြီးတော့တဲ့တင်ဆောင်ဝင်ကျော်တို့အဲ့လိုလုပ်ပေးရပြောဆိုအိမ်ကအပြောနေတယ်လူကထောင်းနဲ့ဒေါသထွက်သွားတာပေါ့နော်ဒေါသထွက်ပြီးတော့ဒေါသရဲ့အိမ်မှာအရန်ထွက်တယ်ဟိုရှင်းဝင်တစ်ခုခုဆိုအရန်ဒေါသကြီးရဲ့လူထဲမှာပါတယ်ပေါ့နော်နောက်ကျတဲ့ချိန်ကကျတော့သူတို့ကြည့်ခဏလေးခဏလေးခဏနေရောအေးအေးစစ်စစ်ဖြည့်ရှင်းမယ်ခဏလေးဘာလဲဆိုအဲ့တတင်းကိုပြဆိုတော့အဲ့တတင်းကိုကြည့်လိုက်တယ်ဆိုတဲ့ချိန်မှာရှင်ရုံးတို့ကတော့အဲ့လိုကြောက်ရလောက်တဲ့အနေထားမဖြစ်နေဘူးပေါ့နော်ဒါပေမဲ့စိတ်ထဲမှာကြတော့လေဘယ်လိုပြောရမလဲအဲ့ feeling ကြီးရတယ်တလားဘာလို့ဆိုတော့ရှင်ရုံးကကွာအဲ့မှာတုံးတုံးတော့ရအတုံးတုံးကြီးရလင်သားပြေးမော်တယ်ရှင်ရုံးမြက်ကနေပြီးရောတဲ့အိဇန်ထရီယာကမစ္စတာရဖယ်ပေါ့နော်သူနဲ့အတူသူ့ကိုတဲ့တင်ဆောင်ဝင်ကျော်ကိုချိတ်ဆက်ပေးတယ်ဆိုရဲဟာကြီးကဟာကနေဖြစ်သွားတာဘာဖြစ်လို့လဲဆိုတော့ကျမလင်အသားပြေးမော်တယ်မဟုတ်ဘူးပေါ့နော်ဒါအဲ့ဒါတော့ပြီးမှသက်သက်ရှင်းမယ်ပေါ့နော်ပြီးတော့ရှင်ရုံးကိုနိုင်တော်မှဒီလောက် Facebook မှာပို့ကြည့်လိုက်ရင်အင်္ဂလိပ်စာသင်တယ်ဆိုတော့အင်္ဂလိပ်စာလေ့လာတယ်ဆိုတော့အင်္ဂလိပ်စာမကောင်းလို့အင်္ဂလိပ်စာဘာဖြစ်တယ်ညာဖြစ်တယ်လို့ပြောတဲ့ဟာကြီးက Facebook မှာဟို throw ပြီးတော့တောင်တက်နေရလေရှင်ရုံးလိုမျိုးကုကုကိုတော့မှ
อังกฤษอ่ะยังไม่เข้ามาอู้อังกฤษก็ยังเนี่ยมาเลยสอบเจ้าทายหรือว่าดีฟอร์เรนเนอร์ที่เอาเนี่ยตัวเปล่าใช้สับเปลี่ยนเลยเนาะสรุปไอ้ใช่ไหมสาธิตอ่ะป่ะเนาะอ๋อเชียงอ่ะเต็นท์เอาไว้จ้าก็มิสเตอร์เรฟเอเนี่ยใช้สับเปลี่ยนลูกเจ้าเนี่ยสักกะลงมูเชียงยินจะมาเลยมิสเตอร์เรฟเอเนี่ยใช้สับเปลี่ยนอะไรมาหอบเอาอันนั้นไปเลยสรุปไอ้เอเจนต์ที่เอาเว็บไซต์กูโอ้ตัวเย่บลูเปียเนี่ยตาวินชีเย่บลูขอเลยวันนั้นขอมาป่ะเนาะมิสเตอร์เรฟเอลละเอากันเนี่ยมาวันนั้นนี่เปียไม่เต็มใจกูตัวเว็บไซต์กูโปรโมทลงเตะโพสโปรโมทลงเตะวิดีโอย้ายผู้อัดวะจอญาอันนี้เนี่ยตัวแกลันอ่ะพี่เนาะตัวเว็บไซต์กูลาพี่เนาะจอยมูสุบีตัวไอจีมาซาโปทายหาวไม่เต็มใจไม่มีไม่มีเนาะไม่เต็มใจไอจีมาตัวโปทายอะไรจีบีบ้าพี่พี่ส่วนดีจังยังก็สาวเลยเปล่าอ่ะตัวบอลเนาะถ้าส่งเสียหน้าว่ะตัวเปล่าเราไปยามเลยส่วนเฉยมาเชียงเลยเชียงว่ากว่าไอ้หายฟงเนี่ยหายเพี้ยไปเลยลูกเชียงว่าตะกุกุสุสักการชกเด็ดเพี้ยมาสุลอากงน้องโง่เลยสักครึ่งร้อยกองเนี่ยหัวไปทีไปอากงปูไปนะพ่อสาวจ้าจ้าเนี่ยจ้าเรียนเนี่ยหรือว่าอายันตันปัดเลยดีละอ่ะสักครึ่งชกเลยอาตันเนี่ยส่วนเลยสักครึ่งร้อยกองเนี่ยดูปูไปเลยเด้พ่อสาวกูเสียหน้ายังไม่สู้จริงลูกกูเสียหน้ายังไม่สู้จริงลูกอ่ะตุกูไรตุบสักการ์นี่พี่อ๋ออาม่าฟงน่ะมาก็ไปไล่ป่าลูกพี่ลูกเชื่อมาไปไล่จ้ะไปไล่เดี๋ยวสุดาเลยตุจอญายายพูที่เว็บไซต์กูโปรโมทลงเดี๋ยววิดีโอยายพูอัดวะที่อนุปัญญาเจนเนี่ยตุบลูลงไปไหนเลยลูกลูกไอ้สัตว์สวยนุ่ยพูอัดวะตุฟงน่ะมาไปไล่ด่าบ่เนาะสุดาจ้าเรามาไอ้จันทรียากะยังมาสักพี่อ๋อเลยกูจะยังเนี่ยตุข้าตุลูกไอ้สัตว์สักข้าพี่อ๋อพี่ตุข้าเนี่ยตุที่เว็บไซต์กูพูน่ะเชียงใช้ไปเลยเดี๋ยวสุดาก็จอญยาเกษาใช้ไปเลยจ้ะดีอินดัสทรีจะคุณเรามาเล่าเรื่องเนี้ยลูกเช่นเช่นอุปมาพี่ว่าไงมาเออามารุชงอ่ะทับว่ารออามารุชงอ่ะลงงานดูนายเอาใช่ไหมเชียงอ่ะเลยอามาเอออามารุชงอ่ะตัวตีละเชียงตัวเนี้ยเล่าเกษาเลยพี่จะได้สิลูกตัวเนี้ยก่อนจะเลี้ยงเช่นลูกเชียงใช้ไปว่าละอามาเอที่ได้ไหมอ้าวอาม่าก็ไอเดียเนี่ยเชียงเนี่ยก่อนได้ยังเราใช้ไปเลยได้ไหมปีนี้มาตัวเกษตรตัวเราเลิกได้เลยได้อาม่าเนี่ยไปนอนเลยเกษตรอ๋อเลยโอ้นักตะคุกอะใส่มาคำเสด็จได้ได้อยู่พิมพ์ไปปีนี้เนี่ยไม่รู้เนาะลู่ไรลู่ไรมาใส่แขนซ้ายจะสวยสิเชียงว่าจะใส่เนี่ยเราเลิกได้ดูสิรอเลยโอ้ปุ๊บไหมใส่ไปใส่ยาวว่าท้องเนี่ยพี่ตัวสิบาลูเลยสิรอตัวกูจอญญาเกษาใช้ไปเลยตัวตัวจอญญาเกษาใช้ไปพี่เอเจนต์ทรีอ่ะกูยังไปสุดเลยกูเนี่ยตัวหาตัวเปียวจ่าเลยตัวสุนีจ่าเลยตัวตัวนุปัญญาเจริญจ่าเลยอะไรกูรู้ที่ว่ากูยังไปอ่ะกูเส้นพี่ละมาเนี่ยลูกกูอ่ะไม่ไล่ด่ากูกูนี่ท่าเลยเกษาลูกไม่ไล่ลูกด่ากูยังไปยังไม่เออะกูรู้เส้นพี่เดี๋ยวตัวก็บลูเปียวอะไรสิลูกที่รู้ไหมอะไรมีไหมเชียงอ่ะไอ้กูเชียงอินโฟเมชันไม่ตีอะไรไม่เต็มใจเนี่ยพี่รอยามาฟงเดมาไปไล่เดตุเนี่ยมันเนี่ยฟงเปียวพี่เดบาบลูลูเปียวลูตียาละมหูเปียวเช่นนั้นก็ตัวเนี่ยกูที่เว็บไซต์ตัวบ่เนาะคอนแทคฟงคอนแทคลงไปไล่เดสุดเลยเชียร์น้าไปมาไม่เต็มใจเนี่ยยามาเนี่ยภาษาตัวมันไม่ชิวที่เว็บไซต์เนี่ยพัฒนาพี่รอบ่เนาะน้าแทคภาษาตัวไม่ชิวอะไรก็จะรอโอ้บลูเปียวไม่ได้ที่ตัวเนี่ยลงเดกูยังไปเนี่ยน้าเมียวมาเปียวไปเนี่ยที่ลูเมียวตูพัฒนาตัดต่อมาเชียร์น้าเมียวได้ยังโอ้โหแบบได้แบบเต็มยุคพี่อ๋อเจ้าไล่ตายอยู่โอ้ไม่ใจตาบ่เนาะแต่แกลูกตัวที่ลูกเปียวแม่ส่วนตัวเป็นสันเนี่ยยังยาบีอ๋อที่ไอ้จันทร์ชี้เอาไว้ใส่กันเนี่ยวิตัวเวงเวรียาบีตัวโอเคบีอ๋อตายันเนี่ยเชนัวจ้ารอเนี่ยมาเองเนี่ยมาฟงก่อนแต่เชยไปเลยเดี๋ยวดีเว็บไซต์เนี่ยอ๋อมาลูกลูกพี่ตัวเลยอะไรอินโฟเมชันเล่มชิวเจ้าสุดจะมาลูกเปียวเสียมาลูเนาะเจ้าสุดจะมาลูกมาเปียวเราเลยเชนมาคงใส่มาสู้ทำไมแม่ไอ้ลูกเชนัวตัวลูกลูกเดียวส่วนเชนัวก้าจ้ารอโอ้ก็รอก็ยังไงเปล่าเองพัดมาลูสาวพัดเอามาลูไปเนี่ยโอ้ดีลูมิโอเชียวก่อนจะลูไปไล่เด็ดดูเนี่ยลูลูว่าเราตีมาสู้ลูเรามาเพี้ยเอาไปเราลูว่าเงี้ยเนี่ยดูว่าตุ๊บจะตั้งแต่ตอนมาจะมันนั่นไม่เอามาเก่าเนี่ยเนี่ยมาตุ๊บได้ยังจีตงนะแล้วสู้เก่าเนี่ยเนี่ยมาเลยตุ๊บตงเลยเชียวว่าจะเอาคู่เชียวเนี่ยสู้เราเราสักแข่งซะจะเนี่ยเชียวหน้าปอนอ่ะที่เกิดซะพี่เรียกว่ามาป้าจีนเลยป้าไหมป้าเองเลยแข่งไหมเชียวว่าแม่เนี่ยลูด่าดีลูมิโออันยาเชียวมาปั๊บเลยมาเชียวละตุ๊บลูมิโอโอ้บลูเปียมเลยป้องต้อมมาปอลาพี่ยอมมามาเก้าเนี่ยมาต้องหนามาหูพอเพื่อนเราตู้เนี่ยเลยใส่เชื้อเจนเนี่ยใช่ไหมใส่เชื้อเจนไม่เนี่ยเจนเนี่ย
သူဆိုတာလေအခုစစ်ဆေးနေတဲ့ကာလမလို့အချိန်တန်အပြင်ထွက်လာပြီဒီမျက်နှာလေးဆိုတာမြင်နေရမှာဆိုတော့အခုလက်တလောအချိန်နေရဆိုရင်တော့ရှင်ယုံသွေးစုပြီးတော့ရှင်းတဲ့အရာတွေကမှားခြင်းမှားလိမ့်မယ်နောက်တစ်ချိန်မှာကျမမဟုတ်တာမလုပ်ထားဘူးကျမကလည်းမဟုတ်တာလားမလုပ်ကြနဲ့ဆိုတော့အမှန်တရားကြံမယ်ကွာအဓိကဂုဏ်သိက္ခာပဲလို့အဲ့အတွက်ရှင်းတာပါဟောမတင်စားနဲ့ရှင်ရုံးနဲ့ကြတော့ဒီ intensive ပဲဖြစ်နေတာဖြစ်တဲ့အတွက်တော့ပွဲတွေမှာတားလျှောက်ဆုံးဖြစ်တယ်ပြီးတော့မတင်စားနဲ့ရှင်ရုံးနဲ့ရကြတော့ဟိုလက်မိုင်းကတ်တယ်လို့ပြောရမယ်ပေါ့နော်ရှင်ရုံးအနုပညာလောကတွေကိုစဝင်နေဆိုတဲ့အချိန်မှာသူမင်းသမီးဖြစ်နေပြီအဲ့အချိန်တုန်းကစွမ်းနဲ့ဗီဒီယိုကရိုက်ဘူးတယ်လုံးဝကင်မရာ test လုပ်တယ်ဆိုတဲ့အချိန်မှာလည်းသူနဲ့စရိုက်ဘူးလားပြီးတော့ဟိုသူနဲ့ရှင်ရုံးနဲ့ရကြတော့ကွာဟိုအဝတ်အစားဝယ်တယ်ဆိုတဲ့နေရာကလည်းတူတယ်ဟိုအကြိုက်တွေလည်းတူတော့အဝတ်အစားပုံစံတူလို့တောင်မှခရက်တွေပိုင်းထဘူးတယ်ပေါ့နော်အဲ့အတွက်ဟိုသူကလည်းနည်းနည်း hot တဲ့ပုံစံလေးဝတ်တယ်ရှင်ကလည်းလို့ကိုယ်နဲ့လိုက်တယ်ဆိုတော့ hot တဲ့ပုံစံလေးဝတ်တယ်ပြီးတော့မတင်စားနဲ့ဆိုအဲ့စွမ်းနဲ့တကားရတယ်မဟုတ်ဘူးကိုခန်းတို့နဲ့လည်းရွာရင်းစစ်ဆိုပြီးရုပ်ရှင်ကားကြီးရိုက်ထားတယ်ပုတ်ပန်းမှာတဟော့တဲနေပြီးတော့အတူတူပဲရှင်ကကြတော့ Facebook မှာတိလာအမကြီးမဖြစ်တဲ့အချစ်ရဲ့အသေးရေဆိုပြီးမချိုတာသာရှိတယ်အပြစ်မှာဆိုရင်အကုန်လုံးနဲ့အဆင်ပြေအောင်ပေါင်းတယ်ဒါအမတို့လည်းသိရယ်အမတို့ရဲ့ပုံလေးဟိုဒီမီဒီယာခင်တဲ့သူရဲ့အောက်မှာလဲတစေချိုပြီးတော့တစေလျှောက်ပြီးတော့မတ်နေရမရှိဘူးဒါပေမဲ့အပြင်မှာတွေ့ရတဲ့အချိန်ဘယ်အချိန်တွေ့တွေ့ကိုမိသားစုလိုပဲအကုန်လုံးကို close ပြန်အောင်ပေါင်းတယ်ရှူတယ်မှာဆိုရင်လဲရှင်ရုံးတို့ကတေးဥဆောင်တင်နှန်းဆင်ပြီးတော့မှဒီလောကထဲဝင်လာတာပြီးတော့သူနဲ့လဲပထမဆုံး तू ကမင်းသမီးပေါ့နော်ဆိုတဲ့အချိန်မှာတော့မှကိုကကင်မရာ test အနေနဲ့ရိုက်ခဲ့ရတာဟိုအပြိုင်ဆက်တောင်မဟုတ်ဘူးပေါ့နော်ဒါပေမဲ့အရင်လဲမဟုတ်ဘူး character တစ်ခုအနေနဲ့ပါတယ်ဒီကမှာ तू ကခေါင်းဆောင်မင်းသမီးဆိုတော့ you are in sis ဆိုတော့ရုပ်ရှင်ကားကြီးမှာဆိုရင်လည်းရုပ်ရှင်ကားတစ်ခုထဲမှာရိုက်ထားတာအဲ့ဒါတွေကကြတော့ရှေ့တန်းစင်ဗီဒီယိုထုတ်လို့ရနေပြီးတော့ထုတ်လို့ရနေပြီးတော့ရိုက်ထားတာအခုချိန်ထိမထွက်သေးတဲ့ကားတွေပေါ့နော်ဒါတာပြည်ဟိတ်တီဟာရိုက်ထားတာဆိုတော့အဲ့လိုမျိုးပေါ့နော် shooting နေမှာလဲစုံနေပွဲတွေမှာလဲစုံနေပြီးတော့မွေးနေပွဲတော့၎င်းဒီလိုမျိုး event တော့၎င်းအဲ့လိုမျိုးအမြင်နဲ့စုံတာဖြစ်တဲ့အတွက်ညမန်းတမ်းမိတယ်ထားပါတော့မူဆယ်ပါတော့တဲ့ချိန်ဆိုရင်တော့မှသူနဲ့ရှင်ုံနဲ့ဓာတ်လေကားစီးရင်အဲ့လိုမျိုးကဘယ်လိုပြောမလဲရှင်ရင်မကကက်ကက်ဆိုပြီးလာကင်တာကွာအဲ့ဒါအဲ့လောက်ထိတော့ရင်းနေတယ်ဟိုလိုမျိုးသူ့အကြောင်းကိုယ့်အကြောင်းပြောလောက်တဲ့အထိဟိုအပွင့်မပြောတာသာရှိရဒါပေမဲ့ဟို physically ရကွာနည်းနည်းဟိုထိလို့ကင်လို့အဲ့လိုမျိုးရတယ်ဆိုရင်အဲ့လိုမျိုးအแทမှာပေါင်းကြတာပေါ့နော်ဆိုတော့ရှင်ရောအက်ဇန်ထရီယာအမားလို့အမားကိုအဲ့လိုပို့ထားတယ်လို့ပြောတယ်ဆိုတဲ့အချိန်မှာ तू ကအက်ဇန်ထရီယာဆိုတာဘာလဲလို့ तू ကမေးလို့အက်ဇန်ထရီယာကိုဝုန်းကနေ तू ကအဲ့ website ထဲဝင်ကြည့်လိုက်လို့ရှင်တချို့ AD plus ဆန်ပြီးတစ်တစ်ခွက်ခွက်ရေးထားတဲ့ model တွေရှိတယ်ရှိတော့သူလူဆိုတာအမြင်နဲ့ချက်ချင်းဆုံးဖြတ်တာဖြစ်တဲ့အတွက်ဒီလိုမကောင်းဘူးလို့ထင်တဲ့ website တစ်ခုနဲ့သူ့ကို join ပေးရလို့ထင်ပါစို့လို့ရှင်ယုံကအမရှင်ယုံလည်းဒီမှာတုံးနေတယ်ဆိုပြီးတော့ဟိုရှင်ယုံမှာရှိရဲ့ပေါ့နော်ဟိုရှင်ယုံမှာရှိရဲ့ဟိုပေါ့နော်ရှင်ယုံတုံးထားတဲ့ကြော်ညာထားတဲ့ content လေးတွေကိုအမရှင်ယုံကတော့ဒီလိုတုံးတယ် Facebook မှာတော့ဒီလိုကြော်ညာတယ် Alexandria ကိုရှင်ယုံဆိုလဲသူတို့ကတော့ဒီလိုမျိုးလေးလာပြီးတော့စကားပြောလို့ရှင်ယုံလည်းလုံးဖြစ်တယ် ပြီးတော့ဒါကဘယ်လိုသဘောတဘာဝရှိလဲဆိုတာလေးကိုရှင်းပြတယ်ဥပမာပြောရရင်အမရဲ့သမီးကရှင်ယုံကအမအိမ်ကိုလာလဲတယ်အမအိမ်ကိုလာလဲတယ်ဆိုတဲ့အချိန်မှာအမအိမ်ရဲ့ရေချိုးခန်းကဘယ်နားမှာလဲအိမ်သားကဘယ်နားမှာလဲထမင်းစားခန်းကဘယ်နားမှာလဲဖျားခန်းကဘယ်နားမှာလဲမသိလို့ညီမလေးအပေါ်လက်တက်သွားရင်ဖျားခန်းကဒီနားမှာထမင်းစားခန်းကဒီနားမှာလို့အမကဗဇက်ကနေပြီးတော့ရှင်ယုံကိုပြောပြပေးတယ်လို့ပေါ့ရှင်ယုံလည်းအဲ့လိုပဲအမအက်ဇန်ထရီယာကိုရှင်ယုံကဒီလိုသုံးတယ်ဒီကတော့ဒီလိုသုံးတာဒါကတော့ဒီလိုသုံးတာဒါကတော့ဒီလိုမျိုးလေးရိုက်ပြီးဒီလိုလုပ်တယ်အဲ့လိုမျိုးပြောပြခဲ့တာပဲရှိတယ်သူ့အမရေဒါတော့သုံးမှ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 နေမဖြစ်မနေသုံးရမယ်လို့မပြောခဲ့ဘူးရှင်ကကြတော့အမရဲ့လို့ဒီတိုင်းလဲလို့ Facebook မှာလို့အဆက်ခံပြီးတင်မဲ့တူတူလို့တွတ်တင်နေတော့ဦးလေးလို့ဟိုမှာပဲတွတ်တင်လိုက်တယ်ပေါ့ဒါကကိုယ့်ရဲ့အတွေ့အသေးသေးလေးပဲတချို့စကလုံးတွေကရှင်ရောဘောင်ကျော်ပြီးတော့ကိုယ့်ကိုပြန်ပြီးပြဿနာတက်စေနိုင်တဲ့စကလုံးတွေရှိရဲဆိုတာလည်းသိတယ်ဒါပေမဲ့ရိုးသားခြင်းနဲ့အမရဲ့သိလားအဓိကဘယ်သူမှမရိုးသားဘူးဆိုတော့မှကိုယ့်စိတ်ထဲမှာကိုယ့်အတွက်ကိုရိုးသားခြင်းနဲ့တစ်နှစ်တစ်နှစ်လေးကိုမဟုတ်တာကြီးကိုပြောခံပြီးတော့မကြေမချမ်းနဲ့လေအိမ်မှာနေပြီးတော့ကလစ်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 ဖြစ်နေမယ်အစားထိတ်တိုက်ပဲကွာဖြစ်ချင်ရဖြစ်ဆိုပြီးရှင်းလိုက်ချင်းလို့ရှင်ကဒီပြဿနာကိုရှင်းကိုရှင်းလိုက်တာဆိုတော့ဒီ live ဒီတခုပြောရရင်လည်းပတ်သက်ပြီးတော့စကလုံးနိုင်ကိုတောင်းဝင်ယူတယ်ဘသူ့အမထိခိုက်စေလို့လဲစိတ်လည်းမရှိဘူးမတင်စားကိုထိခိုက်စေလို့လဲစိတ်လည်းမရှိဘူးဘာဖြစ်လို့လဲဆိုတော့သူ့ဘက်ကိုလည်းရှင်ရောနားလဲတယ်ဟိုသူပြောလို့ဒီစကလုံးကဖြစ်လာတယ်ဆိုပေမဲ့
तू आले हो मा तू सिदा सिदा रे शिया डॉ स्टेप बाय स्टेप काजी आने आठी तू ठसो पिया आए ले शिले में ढा तू बागो निमा ना ले तबे मैं शियो ने तूने कॉन्टैक्ट जा रे सुरे मिस्टर रेफ ने तूने जा रे मा अल्ले मा ते याँ शिनी आओ जा तू मैं प्यो पीरो शियो गो ले अताबे मोरे ရှင်ယုံမြတ်ရဲ့ချိတ်ဆက်ပေးမှုကြောင့်ဆိုတော့အတုံးနှုံးကဒါမှတော့သူတို့ကတော့သူတို့ရဲ့ဥပဒေတိုင်းမှာရှိတယ်စကလုံးနဲ့ကြော်ညာလိုက်တာပဲဒါပေမဲ့ကျမကတော့ခွေးဖြစ်သွားတယ်ကျမကိုလိုက်မှာရှင်ယုံခေါင်းလို့ဟိုကိုကျင်ကျန်းတဲ့ပတ်သက်ပြီးတော့အဲ့လိုမျိုးကြီးတွေပြောတာကြတော့အမဟုတ်နေညီနေမှာပေါ့ကျမမဟုတ်တော့ကျမညင်ခံနေနာအောင်အော်ဒါပေမဲ့ဒါကြီးကရှင်းစရာမလိုပါဘူးလေအချိန်တ
ီရတဲ့ feeling ကြီးကိုမကြိုက်တော့လို့ပါပြဿနာကိုရှောင်မပြေဘူးတဲ့ကိုရှင်းလိုက်တာအခုရှောင်မှနောင်ရှင်းပေါ့နော်ဆိုတော့ရှင်ရောအခုရှင်းတဲ့ live ကဂုံတိတ်ခါအရာလည်းပါတယ်လို့စိတ်ခံစားချက်တွေလည်းပါတယ်ပြီးတော့သူ့ထိခိုက်စေလို့တဲ့စိတ်လည်းမရှိဘူးသူဖြောင့်ချက်ပေးရတယ်ဆိုတော့အရာတွေအကုန်လုံးကိုလည်းနားလဲတယ်ဘာဖြစ်လို့လဲဆိုတော့သူလည်းအချိန်တိုင်ပြန်ထွက်လာမှာအခါကျဒီမျက်နှာနဲ့ဒီမျက်နှာမျက်နှာမနာခြင်းဥမာရယ်သူလည်းရှင်ရောမျက်နှာမပူစေခြင်းတလို့ရှင်းလည်းသူ့မျက်နှာမပူစေခြင်းစိတ်ရှင်းရှင်းပဲအလုတ်လုတ်ခြင်းလို့ဒါရှင်းလိုက်တဲ့သဘောပါရှင်ရောကလည်းအဲ့ဒီ website ကိုလာ join မှာလို့ပြောတော့ကအဲ့ထဲဝင်ကြည့်လိုက်တဲ့ဆိုတဲ့အချိန်မှာဒါသူများသားသမီးကိုပြောတာမဟုတ်ဘူးเนาะနည်းနည်းပပလူသိတာဆိုလို့နိုင်ငံဆန်တယောက်ပဲရှိရအဲ့ website မှာကြံတဲ့ဥစ္စာတွေကကိုမြင်လည်းမမြင်ဘူးကြားလည်းမကြားဘူးဘာတွေမှမသိဘူးထပ်ပါတော့ရှင်ရောကဒီ industry မှာလှုပ်လှုပ်နေတာဖြစ်တဲ့အတွက်နာမည်ကြီးတဲ့လူရောနာမည်မကြီးတဲ့သူရောနည်းနည်းပပပွဲလန်းနေမှာတကယ်လှုပ်လှုပ်နေတဲ့လူဆိုရင်သိတယ်ကွာကိုတော့သိမနေတဲ့model လို့အမည်ခံထားတဲ့နာမည်ဟိုနမွေးဆန်တယောက်လောက်ပဲရှိရပြီးတော့ကြံတဲ့ဟာတွေကိုသွားကြည့်လိုက်တယ်ဆိုတဲ့အချိန်မှာဘယ်လိုပြောရမလဲအဲ့လိုတစ်တစ်ခွတ်ခွာကြီးနဲ့ကွာပိုးဆိုးပတ်ဆက်ကြီးရေးပြီးတော့အဲ့ရတဲ့ကိစ္စကိုဟိုဘယ်လိုပြောမလဲညဉ့်ညမ်းစာပေးလို့ခေါ်မလားဘယ်လိုပြောရမလဲအဲ့လိုမျိုးကြီးရေးပြီးတော့အဲ့ဒီဟာကြီးကိုကွာအဲ့လိုမျိုးကြီးရေးထားတဲ့ဟာတွေကြီးပဲအဲ့လိုဟာတွေရှိတယ်ပြီးတော့ရိုးရိုးတန်တန်သုံးတဲ့လူကတယောက်နှစ်ယောက်လောက်တော့တရားနဲ့ရအောင်လာတော့ရှိမှတယ်အဲ့တော့အရင်နေသေးတယ်အဲ့တော့ရှင်ကကိုကိုကိုယုံကြည်လို့ဒါအဲ့ website ကြီးကိုသွား join တာသူတို့ကဘယ်လိုပြောမလဲအကိုလို့အဲ့မှာလို့အဲ့လိုမျိုးကြီးတွေရလို့ညတိညပတ်ကြီးနဲ့အဲ့လိုကြီးတွေသုံးတော့ညီမနာမည်ပြတ်မှာဘောလို့ရှင်ကလည်းဗမာလို့ပဲဗမာ main clip ဖြစ်တဲ့အတွက်ဗမာအတွင်းနဲ့သူတို့ပြောခဲ့သေးတယ်ပြောရဲဆိုတဲ့အချိန်မှာအဲ့ရအကိုကပြောလဲဆိုတော့ तू ကပို့လာတယ်အဲ့မှာဓပုံဆရာဟာတွေကရိုးရိုးတချင်းလောက်တဲ့သူတွေကရိုးရိုးယောဂလောက်တဲ့သူတွေကရိုးရိုးရက်တီနေတဲ့သူတွေအဲပြီးတော့ဒီဘန်ကောက်မှာနေပြီးတော့ရိုက်တဲ့ model complete တယောက်ရှိရယ်ဒါကတော့နာမည်ထုတ်မပြောတော့ဘူးเนาะရှင်ရုံးနဲ့မဆိုင်တဲ့အတွက်သူဆိုရင်လဲသူ့ရဲ့ content တွေကရိုးရိုးလေးပဲသူက Facebook မှာလုံးဝ low profile နေတယ်ဒါပေမဲ့ Instagram မှာသူလဲဝင်ဝင်ကောင်းနေတဲ့ထဲမှာပါတယ်ဒါပေမဲ့သူ့ရဲ့ content တွေကိုမြင်တဲ့အချိန်မှာအဲ့လိုမျိုးမရှိနေဘူးအဲ့လို model လိုပဲသွားထားတာပေါ့เนาะအဲ့တော့အော် model လိုလဲရက်တီပြီးသွားတဲ့သူတွေရှိနေတာပဲโอเคလေငါလဲ model လိုပဲသွားมาဖြစ်တဲ့အတွက်ဘာဖြစ်လို့လဲပေါ့ဘာဖြစ်လို့လဲဆိုတော့ရှင်ရုံးတို့ကြတော့ covid မှာအလုံးမရှိဘူးမှာရဲ့အခု social platform တွေနဲ့အလုံးလုံးနေရတယ်ဆိုကျွန်မအခုဆို bigo live ပေါ်လာတယ်ထောက်တယ်နော် bigo live မှာလည်းရှားကြရတယ်ပြီး tiktok တွေလည်းတုံးချရတယ်ပြီးတော့ instagram လည်းတုံးချရတယ်ဆိုတော့ရှင်ရုံးစိတ်ထဲမှာတော့ exantria ဆိုတာဒီလိုမျိုးရိုးရိုးတန်တန်ဒီလိုဟာပဲဆိုပြီးတော့ join လိုက်တာဒါပေမဲ့ join တဲ့အချိန်ထိအောင်လဲရှင်ရုံးလည်းအခုချိန်ထိ exantria ကဒီဖုန်းထဲမှာဝင်ထားကြိုက်တဲ့အချိန်ဆိုင်တဲ့အချိန်မှာဌာနဆိုင်ရာလူကြီးတွေရောဘာသူမဆိုယူစစ်လို့ရတယ်။ရှင်ယုံကိုစစ်ဆေးဖို့ခေါ်ရဲဆိုလဲလိုက်သွားမှာပဲ။ဘာဖြစ်လို့လဲဆိုတော့ရှင်ယုံဘာမှမဟုတ်တာလုံးမထားဘူး။ကိုရိုက်ထားတဲ့ဓာတ်ပုံကိုရိုက်ထားတဲ့ content တွေပြလို့ရတယ်။ပြလို့ရတယ်။အဲ့လိုမျိုးလှုပ်ထားမှရှိဘူး။ကောင်းကောင်းမွန်မွန်ရှင်ယုံနဲ့မဟုတ်တခြားကောင်းကောင်းမွန်မွန်ရက်တည်ရဲ့သူလည်းရှိတယ်။ကောင်းကောင်းမွန်မွန်ကအဲ့လိုမျိုးဘယ်လိုပြောရမလဲ။ကောင်းကောင်းမွန်မွန်တုံးတဲ့သူလည်းရှိရပါတော့။အဲဒါမဲ့ဒီမှာပေါ့သူတို့ဒီကြော်ညာရယ်ဆိုတဲ့စီထဲမှာရေးထားတာကကြတော့အပြာ website ဆိုပြီးတော့ရေးထားတာပေါ့နော်အပြာ website ဆိုပြီးရေးထားတာဆိုတော့ logo တော့ပြန်အောင်ဖြစ်နေလို့သူအပြာ website ပြောလာတော့ညီမမသိဘူးဒါပေမဲ့ကောင်းကောင်းမွန်မွန်ရက်တည်ပြီးကောင်းကောင်းမွန်သုံးတဲ့ photographer လည်းရှိတယ်ဆိုတော့ဘယ်လိုပြောမလဲမယ်လူဆိုတာကတော့ကိုယ်စိတ်နဲ့မြင်တဲ့အမြင်လို့ပေါ့ဒ
ဒီထဲမှာရှိနေလို့ဒီအကောင်လုံးကအတူတူကြီးလို့သတ်မှတ်လို့မရအောင်လေဥပမာပြောရမယ်ဆိုရင်ဆိုင်တစ်ဆိုင်ဝင်သွားတယ်ထပါတော့အိတ်ဆိုင်လို့သူကရေးထားလိုက်မယ်ဝင်သွားရဲ့အိတ်ဆိုင်အဲ့ဒီဆိုင်ထဲဝင်သွားလိုက်တဲ့ဆိုတဲ့အချိန်မှာအိတ်တွေကတောင်းကနေရနေပြီးတော့သိန်းကနန်းတိရှိတယ်ဆိုတော့အိတ်ဆိုင်တွေအိတ်တွေရှိမယ်ဟုတ်တယ်နော်အရန်ဈေးပေါ်တယ်ဆိုတော့အိတ်ကနေပြီးဟိုးအရန်ဈေးကြီးရယ်ဆိုတော့အိတ်တွေလည်းရှိမယ်အိတ်ဆိုင်ဆိုတိုင်းဒီဆိုင်ထဲဝင်သွားရင်ဒါတွေအကုန်လုံးတော့သတ်မှတ်လို့မရအောင်အိတ်ချင်းတူတူတောင်မှရီယိုတက်တာဝေါ်လက်လုံးဝပတ်ဆိုင်တဲသေးလေးတွေခြိုင်တာရှိမယ်ဆလင်ဘက်အိတ်ရှိမယ်ဒီလိုမျိုးလွယ်တဲ့အိတ်ရှိမယ်ပွတ်တတ်တဲ့အိတ်ရှိမယ်ခီးဆောင်အိတ်ရှိမယ်လက်ဆွဲအိတ်ရှိမယ်အိတ်အမျိုးအစားရယ်ကွဲတယ်လို့ပေါ့ဒီ website ကြီးတစ်ခုထဲမှာဒီ model တွေအကုန်လုံးသုံးနေလို့ဟာနင်တို့ကအကုန်တူတူပဲလို့တော့ပြောလို့မရဘူးလေဟို website သုံးတာမှန်တယ်သို့တော့တင်ဆက်တဲ့ content ချင်းလည်းမတူသလိုဖြစ်တည်လာမှုချင်းလည်းမတူဘူးပြီးတော့ဟိုရှောက်နေတဲ့လမ်းကြောင်းချင်းလည်းမတူတဲ့အတွက်ဒီထဲမှာသုံးတဲ့လူတွေအကုန်လုံးကဒါတွေအကုန်လုံးတူတူပဲလို့သတ်မှတ်လိုက်လို့မရဘူး။ဒါကဘာလို့လဲဆိုတော့ဒီ website မှာကောင်းကောင်းမွန်မွန်နဲ့ရက်တည်ပြီးတကယ်ဟိုဒီကဝင်ဝင်နဲ့ရက်တည်ပြီးသုံးနေတဲ့ကောင်းတဲ့ model တွေအတွက်ကိုဒါရှင်ရောကတော့ရှစ်ထွက်ပြီးတော့ပြောပြလိုက်တာပေါ့နော်။ဟိုအဲ့ဒီကဝင်ဝင်နဲ့မှရက်တည်နေရတဲ့သူတွေလည်းဒါရှိမှာပဲ။ရှင်တို့ဆိုတာကဒီဘက် social media မှာကိုကနေကိုဆိုရင်လည်းဒီ website ကိုသုံးမှရမယ်ဆိုတဲ့အချိန်တုန်းကသုံးခဲ့တယ်အခုဆိုမသုံးမဲနဲ့ရတယ်ဆိုတဲ့အချိန်မှာမသုံးမဲနဲ့နေလို့ရတဲ့အနေအထားဖြစ်သွားတယ်ဒါပေမဲ့ဒီ website ကဝင်ဝင်ထဲမှာရက်တည်လို့ရမယ်ဆိုတဲ့သူတွေကြတော့ဒါသူတို့အတွက်ကိုရှင်ဦးကပြောပြသင့်တယ်လို့ထင်လို့ဒါပြောပြရပါတော့ဒီဟာကြီးသုံးလို့ဒီတရားရတဲ့အကုန်လုံးကမကောင်းတဲ့မိန်းမတွေ order လိုက်တဲ့ကောင်မတွေလုံးဝပုံပုံပုံစံတော့သွားနေတဲ့ပုံမော်တွေပါကွာလို့သတ်မှတ်လိုက်လို့မရဘူးတင်းဆက်တဲ့ content ချင်းကွာတယ်ရှင်ရုံးဆိုရင်လည်းသုံးတယ်သုံးခဲ့တယ်ပြလို့လည်းရတယ်အကုန်လုံးက model လို့ရိုက်ထားတာကြီးပဲဓာတ်ပုံချင်းတူတူတောင်မှမြန်မာဝတ်စုံနဲ့ရိုက်တဲ့ပုံကွာတယ်လို့ဆက်စီပုံနဲ့ရိုက်တဲ့အကြည့်တွေမျက်လုံးတွေကွာတယ်လို့ပဲတက်နှစ်တက်ကမတူဘူးအတူတူလို့သတ်မှတ်လိုက်လို့မရဘူးပြီးတော့ရှင်ရုံးကိုကြတော့ဟိုရှင်ရုံး live အောက်မှာရောแชร์ในญาติมาอ๋อคอมเมนต์ในมาอ๋อတွေ့ရဟဲ့ तू ซุမိမကောင်းလောက်တယ်အမ်ပန်ဖြူစင်သူလေးလောက်တယ်လို့ तू ပြောတယ်ဆိုတော့ဖြူစင်သူလောက်တာလည်းမဟုတ်ဘူးပန်လူသေးလောက်เสียလည်းမလို့ဘာလို့ဆိုတော့ကိုထမင်းကိုစားနေရတာလေကို့အနေကိုနေနေရလေရှင်ရုံးမြတ်ဆိုတာရှင်ရုံးမြတ်ဖြစ်ထားပြီးသားပဲသူတို့စဲမှလူတိတာမဟုတ်ဘူးဆိုတော့ဟိုဘယ်လိုပြောရမလဲပန်လူသေးလောက်တာလည်းမဟုတ်ကိုမှန်နေလို့ तू ပြောရတာအမရဲ့ဒီလားဓာကြီးတွေကပြောလိုက်တဲ့စကားဆိုတာကြီးอ่ะကြံနေရလေတက်တဲ့ကြီးနဲ့တကွာငင်းလို့မရတာလေကြံနေရလေကိုမှန်လို့သာပြောရတာအစတော့ကကြတော့မတင်စားပြန်ထွက်လာမှဒီကိစ္စကိုရှင်းမလို့ပဲအားကြောင့်မို့ရှင်းတဲ့တလောက်ရှင်းပြီးလို့ငြိမ်နေတာဒါပေမဲ့အဲ့လိုကိုမဟုတ်ဘဲနဲ့လည်းပြောခံရတယ်သူကောင်းစားနေရဆိုတဲ့အချိန်တုန်းကကြတော့လေရှင်းရုံသူဟိုဘယ်လိုပြောရမလဲဘာမှတော့မှပြောခဲ့တာလည်းမဟုတ်ဘဲနဲ့ဒီလိုမျိုးသူဒုက္ခရောက်တယ်ဆိုတဲ့အချိန်ကကျမအပြစ်မှရှိနေတဲ့သူကိုသူကတော့ရည်ရွယ်ပြီးလောက်တာတော့မဟုတ်ဘူးပေါ့ဒါပေမဲ့ညီမကိုကြတော့တိုက်ရိုက်ထိခိုက်တယ်အရန်ထိခိုက်တယ်လူနေမှုပတ်ဝန်းကျင်နဲ့ညီမအခုလုံနေရတဲ့အလုပ်တွေပေါ်မှာ brand တွေပေါ်မှာလည်းထိခိုက်တယ်ညီမနဲ့အလုပ်လုပ်နေရတဲ့လူတွေပေါ်မှာလည်းထိခိုက်တာဖြစ်တဲ့အတွက်ဒါညီမသူထွက်လာတဲ့အထိစောင့်စရာမစောင့်နိုင်တော့လို့ဒါညီမရှင်းလိုက်တာပေါ့နော်သူထွက်လာလို့ညီမအခုဒီမှာပြောတဲ့စကားညီမ live မှာပြောတဲ့စကားလုံးတွေသူမကျင်တတ်တာရှိရဲဆိုရင်ရှင်းပေးမယ်မှားတဲ့နေရာကိုထောက်ပြညီမရှင်းပေးမယ်ညီမတာဝန်ယူတယ်အဲ့ဒါကြောင့်မလို့အခုဒီ live ကိုဒါ media နဲ့တကွာလဲညီမရှင်းတယ်ညီမရဲ့ page မှာလာပြီးတော့ကြည့်ပြီးတော့ share တာဖြစ်တဲ့အတွက်ညီမရဲ့ page မှာလည်း live လုပ်ပေးထားတယ်ဒါတွေကတက်တဲ့တွေပဲညင်းလို့မရအောင်စကလုံးတိုင်းစကလုံးတိုင်းကိုညီမဟာဘောင်ကြော်ရင်လည်းညီမရှင်းမယ်လီဆိုင်ရင်လည်းညီမရှင်းမယ်ရှင်းနိုင်လို့မှန်လို့ဒါညီမတက်တဲ့အနေနဲ့ထားတာ तू ပြန်လာရင် तू မကျင်နဲ့ဘူးလားဘယ်နေရာမကျင်နဲ့ဘူးလဲထပ်ရှင်းပေးမယ်ဒါမဲ့ညီမကိုသူ့ကိုချစ်တယ်ဆိုတဲ့စနဲ့ညီမကိုရိုင်းရိုင်းပြောရင်ခွေးလိုလလာကြိုက်ပြီးတော့နှမချင်းမစားမနာသူတို့စိတ်အစာပြေအစဲခံပြီးတော့လလာပြောတာညီမမခံနိုင်ဘူး။ဘာလို့ဆိုညီမငကိုတွေကမာနာကြီးရယ်။ညီမကချမ်းသာတယ်မိသားစုလည်းမဟုတ်ဘူး။ဒါပေမဲ့ညီမကချမ်းသာဆိုလို့မာနာပဲရှိရယ်။ကိုကိုကိုယုံကြည်မှုပဲရှိရယ်။အဲ့တော့နင်းနဲ့ထက်တယ်ဆိုတဲ့မိန်းမတိုင်းကလာမထိနဲ့အမရယ်။ညီမမွေလို့ရေမွေလို့ပဲနေတယ်။ဒါပေမဲ့ညီမကိုခဏခဏလာလာထိတ်ဖို့ခေါင်းဖို့လို့ရင်တော့ညီမမွေဟောက်လို့တော့ပြန်ပေါက်မှာပဲ။ဒါပေမဲ့ညီမပြန်မပေါက်ချင်လို့ဒါတတိပေးတာ။လူတွေကိုဒါသတိပေးတာဒါပေမဲ့ညီမသူများပြောတဲ့ငင်ခံနေမဲ့တန်းစားတဲ့မှာရှင်ရုံးမြတ်မပေါင်းည
မြမကိုစိတ်ဓာတ်ကိုရိုက်ချိုးလိုက်လို့မြမစိတ်ဓာတ်ကရိုက်ချိုးသွားပြီးတော့ကျောင်းတောင်မှာကန့်ထိုင်ငုံနေပြီးလူတကာပြောသမျှခံလူတကာသရွေးကမှာပက်လက်ပြောသမျှစိတ်ဓာတ်ကြီးအကျခံပြီးတော့အင်းငါ့ကိုပြောရလိုက်တာဆိုတော့ခပ်ပြော့ပြော့မိန်းမတွေမှာရှင်ရုံးမျက်မပအောင်ဘက်တော့မှလည်းပါမှာမဟုတ်ဘူးညီမကိုဆွဲချလို့ညီမကြမယ်ဆိုရင်တော့ညီမရအောင်ပြန်ထမှာညီမကြခြင်းကိုကိုထိုင်ချလိုက်မှာအဲ့လိုမိန်းမမျိုးဆိုတော့ညီမလိုမျိုးအဲ့လိုကကိုကိုအဲ့လိုမျိုးအဲ့လိုနေတဲ့မိန်းမတစ်ယောက်ကိုထိတ်ဖို့ကောင်းဖို့လာလောက်တယ်လို့ခံစားရတယ်ဆိုတော့ညီမမှာလည်းတိခန့်နိုင်တယ်ဆိုတဲ့အတိုင်းဒါက limit တစ်ခုရှိတယ်အဲ့ limit ကိုခုနည်းနည်းကျော်နေပြီအဲ့ထက်ထက်ကျော်ပြီထက်ကျော်တယ်ထက်ကျော်တယ်ထက်ကျော်တယ်လို့ကြောမခံနိုင်တော့ရင်ညီမမွေးဟောက်လို့ပဲညီမပေါက်မှာဆောညီမအဲ့လိုမလုပ်ချင်ဘူးကောင်းကောင်းလို့မြင်ရင်ဆိုးဆိုးလို့မှာလူဆိုတာဒေါသတွေရောစိတ်ခံစားချက်တွေရောရောထွေးလာပြီဆိုရင်အမားမမခွဲနိုင်တော့ဆိုတော့ညီမအဲ့အခြေအနေကိုမရောက်ချင်လို့ဒီအခြေအနေကို break လုပ်ချင်လို့ဒါညီမရှင်းတာဆောညီမဘယ်သူမှအညှိုးမထားချင်ဘူးညီမကကောင်းရင်သူများထက်ကောင်းတယ်တိခန့်ရင်လေသူများထက်တိခန့်တယ်ခေါင်းငုတ်ခံချင်ခေါင်းပေါ်မှာအင်တာလာဆောက်တဲ့အချိန်ကြီးညီမတိခန့်တယ်ဒါပေမဲ့ညီမတီးမခံတော့ဘူးဆိုတဲ့အချိန်ရောက်သွားလို့ရှိရင်မမြင်တော့ပါမှာကိုကိုကိုလည်းမမြင်တော့ညီမလှုပ်ချင်အောင်လှုပ်တော့မှာဆိုတော့အဲ့အချိန်လေးကိုမရောက်ချင်လို့ဒါညီမတည့်ရှင်းတာဆိုတော့မတည့်တာပြန်ထွက်လာတဲ့အချိန်ထိညီမမစောင့်နိုင်ဘူးဆိုတော့ညီမဒီစကားထဲမှာနမွေဆန်တဲ့ကိစ္စကိုထည့်မပြောဘူးဆိုတာထည့်ပြောစရာအကြောင်းမလိုလို့နမွေဆန်ညီမမရောက်ခင်ကတည်းက तू က i website မှာရှိနေတာညီမမရောက်ခင်ကတည်းက तू ကသုံးတာညီမတို့ဒီလို exantry ကမသုံးခင်ကတည်းကသူ့ရဲ့အာသာဖြေတဲ့ဗီဒီယိုက online မှာပြန်ထားပေးတာသူဒီလိုနီးနဲ့ရက်တည်ပြီးသူဒီလိုနီးနဲ့ပတ်စံရှာပါတယ်လို့လဲသိထားပြီးသားဖြစ်တဲ့အတွက်ညီမသူ့အကြောင်းဘာမှပြောနေစရာအကြောင်းမရှိဘူးဒါပေမဲ့သူနဲ့ညီမနဲ့လည်းအဆင်ပြေညီမရဲ့ Facebook ချက်ပေါက်မှာဖြတ်ထားဘာမှမရှိဘူးကြိုက်တဲ့အချိန်ညီမရဲ့ချက်ပေါက်ကိုစစ်လို့ရတယ်ဘာဖြစ်လို့လဲဆိုတော့နမွေစံတဲ့ညီမနဲ့ကကြတော့အလှတစ်ခုမှသွားရင်နဲ့ခင်တာဆိုတော့အရင်တော့နာမည်ကြားဥတာပဲရှိရပေါ့နော်အဲ့အလှမှသွားရင်နဲ့သူ့အမေရောရှင်ရုံးကသူရောတွေ့တယ်အော် sorry အဲ့မတိုင်ခင်မှာရှင်တို့ပွဲတစ်ပွဲမှာစဆုံဘူးတာနေပါအောင်ဟိုအမှလောက်တဲ့ပွဲနေပါအောင်ကိုမျိုးတော်လာဘာလည်းမသိသူ့ရဲ့ဘာလည်းမသိပွဲတော့ညီမတို့တက်ပေးခဲ့တာကွာကြာပြီ2019လောက်တုန်းကပွဲတစ်ပွဲမှာစုံဘူးလေဒီ2020လောက်မှာမှသူနဲ့ညီမနဲ့အလှတစ်ခုမှာစုံတယ်စုံတော့ကြတော့ပထမပွဲမှာလည်းစုံထားပြီးသားဒီမှာလည်းလာစုံတော့ထမင်းဝမ်းတဝိုင်းထဲမှာဆိုတော့ဒါစကားပြဖြစ်ကြတယ်ဆိုတော့အနေနဲ့လည်းအေးအေးဆေးစကားပြောပြတော့သူ့အမေကလည်းရှင်ရုံခင်သွားတယ်သူလည်းရှင်ရုံခင်သွားတယ်ဟို Facebook မှာတညီမအကုန်လုံးနဲ့ခြုံပြီးတော့ဒါအဲ့လိုမဖြစ်နေတာအကုန်လုံးနဲ့ညီမနဲ့အဆင်ပြေတယ်အဲ့တော့သူတခုခုကွာရိုက်ကူးရေးနဲ့ပတ်သက်တယ်ဆိုရင်လည်းရှင်ရုံရေဗီဒီယိုရိုက်ဖို့ဘယ်သူကောင်းလဲရှင်ရုံခုဘယ်သူနဲ့ရိုက်လဲဆိုလဲချိတ်ပေးရပဲရှင်ရုံနဲ့ဓာတ်ပုံရိုက်တဲ့ကိုမော်ဝီဟာအဲ့ပုံလေးလာရဘယ်သူရိုက်တာလဲကိုမော်ဝီအေးခဏလေးငါဖုန်းချိတ်ပေးမယ်ဘလို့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 ဟာစာအကုန်ညှိပေးရပဲသူ့ကိုဆိုရင်ခမင်းတင်ကိုမော်ဝီနော်အဲ့ဒီဖိုတိုဂရာဖာတွေကရှင်ရောမွေးစံအောင်ဒါလေးချိတ်ပေးပါအောင်ဒါလေးလှုပ်ပေးပါအောင်ဆိုလို့လှုပ်ပေးခဲ့ရကြီးပဲဒါလေးကလိမ်လို့မရအောင်နော်တက်တယ်ရှိရနာမည်ကောင်းယူတာလည်းမဟုတ်ဘူးပြောချင်တဲ့အတိတ်ပဲကကျမကဂုံစာပြီးတော့လည်းမပြောတတ်ဘူးသူများကိုအတန်းရှင်းယူပြီးမှရှင်ရောမြတ်ဆိုပြီးနာမည်ယူထားဘာတစ်ခုမှမရှိဘူးကျမဆဲခံရင်ဆဲခံမယ်ကျမလို့လို့ပဲကျမဆဲခံချင်တယ်သူများကိုကျမဘယ်တော့မှအတန်းရှင်းမယူဘူးအဲ့တော့ဒီကိစ္စမှာနမွေဆန်နဲ့ပတ်သက်ပြီးညီမထဲ့မပြောဘူးဆိုတာကသူကသူ့အနေသူရက်နေပြီသူ့အနေသူဖြစ်နေရဟာကွာပြီးတော့ရှင်ရုံးမြက်ကလှုပ်ပေးပါတယ်လို့နမွေဆန်ပါဇက်ကပြောတာမဟုတ်တဲ့အတွက်သူနဲ့ညီမနဲ့ဘာမှဖြစ်စရာအကြောင်းမရှိဘူးပုဂ္ဂိုလ်ရေးအရာလည်းအဆင်ပြေတယ်အလုပ်ကိစ္စအရာလည်းသူသွားနေတဲ့လမ်းကြောင်းနဲ့ရှင်ရုံးသွားနေတဲ့လမ်းကြောင်းနဲ့မတူဒါပေမဲ့တစ်ခါတလေရှင်ရုံးရိုက်တဲ့ပုံလေးသဘောကျလို့ဟဲ့ဒီဥစ္စာဘသူရိုက်တာလဲဒါမျိုးကဘသူလဲပြောပေးအောင်ဆိုလို့သူနဲ့ဖုန်းကော်တက်ချိတ်ပေးပြီးတော့အမေကဆရာဘသူကောင်းတဲ့ဘာဘာညာအဲ့လိုမျိုးလေးကတောင်းနေတယောက်ကွာshare ပြီးတော့ပြောပေးတာကလွန်ရင်ကျန်တဲ့ကိစ္စသူနဲ့ဘာမှမပတ်သက်ဘူး သူ့ကို live တစ်ခုပေါ့နော် live တစ်ခုမှာမဲနိုင်ပေးဖို့ရှင်ရုံးသူ့ကိုအလုပ်လုပ်ပေးဘူးတယ်ဒါတစ်ခုပဲကျွန်တော်ဘာမှသူနဲ့အပြစ်မှပတ်သက်မှုမဟုတ်တော့ပြမတော့မစားဘူးတိုင်းမယ်တစ်ခါတလေ तू စိတ်ညစ်လို့ရှင်ဖုန်းဆက်တယ်တစ်ခါ तू ဒူဘိုင်းကပြန်လာတော့ကရှင်ရုံးက तू ဖုန်းနေဆက်တယ်သူ quarantine မဝင်ချင်လို့ရှင်ရုံးနဲ့တည့်ရဲ့သူရှင်ပြောပေးပါဆိုပြီးသူကပြောတယ်ဟဲ့ကျမလည်းဘယ်သူနဲ့မှမတည်ဘူးသူနဲ့မှမခင်ဘူးကျမတို့ကလူတော်များများနဲ့ခင်တယ်ဆိုပြီးတော့ထင်နေကြတာဆိုပြီးတော့ तू hotel မှာ quarantine ဝင်နေတယ်ဆိုတဲ့အချိန်မှာရှင်ရုံးသူ့ကို video call ပြောပေးတယ်ဒါတော့ပဲအကုန်လုံးနဲ့ရှင်ရုံးနဲ့အဆင်ပြေတယ်ဆိုတော့ဒီကိစ္စမှာနမွေဆန်နဲ့မဆိုင်တဲ့အတွက်ဒီကိစ္စကိုရှင်ရုံးထဲမပြောဘူးပေါ့နော်ဆိုတော့မတင်စာကအဲ့လိုပြောလိုက်တယ်ဆိုတဲ့အပေါ်မှာမဟုတ်လို့မဟုတ်ဘူးညင်းတာကိုလာလာပြီးတော့မယိုင်းကြတဲ့လူတွေပြီးတော့နောက်တစ်ခုကကြတော့ရေရှည်ကြရင်ကွာစတယ်လို့နောက်တယ်လို့လည်းကျမကိုဒါမတင်စာရဲ့
ကုန်းသိခါနဲ့လဲဆိုင်တယ်ကျမကုန်းသိခါနဲ့လဲဆိုင်တယ်သူ့ website မှာသူ့ဟာနေသူ hotel ပုံတင်ပြီးတော့ 80 plus video မျိုးပဲဖြစ်ဘလို့ပဲတင်ဆက်သူကအမှုပညာမှာမင်းသမီး order လိုက်နေတယ်ကျမလည်းမဟုတ်ဘူးဒါပေမဲ့ကျမကိုထိခိုက်စေခြင်းလို့ရှင်ယုံခေါင်းလို့ရေးလိုက်ခြင်းအပြင်မတင်စားအလိုလိုနေရင်ဟိုးအောက်တန်းကဟိုးအောက်တန်းရောက်သွားသူ့တော်လည်းမကောင်းကျမတော်လည်းမကောင်းနှစ်ဦးနှစ်ဖက်တော်မကောင်းဒီလိုရှင်းနေဆိုတာကသူ့ကုန်သိခါအတွက်လည်းရှင်းပေးရဖြစ်တယ်လို့ကျမကုန်သိခါအရာလည်းရှင်းပေးရဖြစ်တယ်ကျမတို့ကကြည့်ပဲကြည့်လို့ရတယ်အထစ်ခံပြီးတော့အကောင့်တကောင်နဲ့လိုက်အိတ်နေရမို့သူလည်းအကောင့်တကောင်နဲ့လိုက်အိတ်နေရမို့သူလည်းသူ့ relationship ကိုသူတရားဝင်ချပြထားလို့ကျမလည်းကျမ low profile နဲ့ကွက်ကိုအေးဆေးနေရလို့ကျမတို့ကိုပတ်စံပေးပြီးခေါ်အိတ်ထားတဲ့အကောင့်လည်းမရှိဘူးအဲ့တော့ကျမကိုရှင်ယွန်းကောင်းလို့ပြောလိုက်ခြင်းအပြင်သူ့ကိုလည်းလက်ညှိုးထိုးလိုက်တာနဲ့အတူတူပဲအဲ့ဆိုကျမလည်းဂုံသိခါကြတယ်သူလည်းဂုံသိခါကြတယ်ဆိုတော့ကျမတို့ကမဟုတ်ရင်ငြိမ်းခံမနေနိုင်ဘူးအဲ့အတွက်ကျမဂုံသိခါအရာဒီဥစ္စာကိုရှင်းတာပေါ့နော်နောက်တစ်ခုကလူတွေရဲ့သူတို့ရဲ့အတွေးတွေကိုပြောင်းစေချင်တာသူတို့ဟာသူတို့တစ်ခုခုအဆင်မပြေဖြစ်တိုင်းသူများတသမီကိုမှုချုံမြေချိုဆဲလိုက်လို့အဲ့ဒါရကောင်းမတော်ဘူးဆိုတော့သူတို့အဲ့လိုဆဲလိုက်ခြင်းအပြင်ကွာရှင်ယုံကိုယ်တိုင်ဆိုရင်လည်းအော်သူတို့ငါ့ကိုလာဆဲတယ်သူတို့ငါ့ကိုလာဆဲတယ်သူတို့အဲ့လိုမျိုးလာဆဲတယ်ဆိုခြင်းအပြင်ငါဘာလို့ဆဲခံရလဲဆိုလို့တွေးလိုက်ရင်မတင်စားနဲ့ပတ်သက်လို့ဆဲတယ်ဆိုညီမတို့ချင်းမှာဆိုလည်းတက်နေတက်က personal အရာကအညိုးအေးတွေမဖြစ်ချင်ဘူးဆိုတော့ဟိုအဲ့ဒါကြောင့်မလို့ပါဒါပြောတဲ့စကားများကောင်းများသွားလိမ့်မယ်ဒါပေမဲ့ဟိုညီမလည်းအခုချိန်မှာညီမလိုမျိုးစိတ်မာတဲ့သူတော့မဟုတ်ဘူးဆိုရင်ခွင့်ဖြစ်နေရကြားလာပြီဆိုတော့ညီမကအဲ့အတွက်ပေါ့နော်ဒါမသိစားအတွက်လည်းရှင်းပေးတာပေါ့ဟောပေါ့ personal ဆိုတာကတော့အမရဲ့အလုပ်အဲ့အဲ့ဒါကြောင့်မို့ပူနာတာလဲပါတယ်ပွဲစားလို့သုံးနေဆိုရင်ပွဲစားဆိုတာကကိုယ့်အတွက်အကျိုးရှိမှအလုပ်လုပ်ကြတာညီမကအဲ့ချိန်တော့က website မှာအမကို join မှုပြောပေးတယ်ဆိုတာဒီဘုတ်ကိုကူညီခြင်းနဲ့စိတ်ဒါနဲ့ပဲ personal ကကြတော့ဒါသူတို့ရဲ့ website ကသူတို့ဘယ်လိုလုပ်လို့လဲလဲမသိဘူးသူတို့လည်းကျင်းနေလို့လုပ်ခဲ့ရလေကိုယ်လည်းမယူခဲ့ဘူးတိလားကိုယ်လည်းမယူခဲ့ထားပါတော့ဒီ website မှာမဟုတ်ဘူးအခု YouTube မှာကဟို celebrity များများသူတို့တွေအေဂျင်စီနဲ့ချိတ်ပြီးတော့သူတို့တွေကြားရလေအဲ့ပေါ်ကနေပတ်စံပြပြန်ယူကြရလေ subscribe လုပ်ပြီးတော့အတူတူပဲလေအဲ့ဒါဆိုရင်လည်းအဲ့ company တို့ပတ်စံပေးရအခု go လောက်လုပ်တယ် bigo agency လောက်တယ် agency ကနေပြီးတော့ဟိုဒီ sally hope ဆိုပြီးတော့ sally တွေကို live လုပ်ဖို့အတွက်စာချုပ်တွေချုပ်တယ်အဲ့ဒါဆိုရင်လည်းအဲ့ဒီရဲ့ဒီ bigo ကရတဲ့ဝင်ငွေနဲ့ bigo ကရတဲ့ပေါ့နော်ချိတဲ့သူ bigo ကရတဲ့ပေးတဲ့ bins တွေအကုန်လုံးကိုဒီ agency ကနေပြီးတော့ personal တစ်ခုဖြတ်ယူတယ်ဆိုတော့ဒီ social media မှာဒီလို company တွေနဲ့ချိတ်ဆက်ပြီးတော့လုပ်တယ်ဆိုတာ personal ပေးရတယ်ဆိုတာဒါတဘာဝပဲလေဆိုတော့သူလဲသူကျင်တယ်လို့သူပေးတယ်ဆိုတော့သူတို့အချင်းချင်းအဆင်ပြေနေတာပေါ့နော်ဒါပေမဲ့ရှင်ဦးကတပြားတစ်ချက်မှမယူထားဘူးတပြားတစ်ချက်မှကိုမယူထားဘူးဘာဖြစ်လို့လဲဆိုတော့ကျမအဲ့ဒီရဲ့ personal ကိုရမှစားရသူမဟုတ်အဲ့လောက်နည်းနည်းလေးကိုလဲဟိုမျောလင့်မနေဘူးဘာဖြစ်လဲဆိုတော့အော်ရှင်ယုံမြတ်ကငါ့ကိုအခုလိုလာပြောရဲဆိုတော့ငါစီရဒီ personal ကိုလိုချင်လို့အကျိုးလိုလိုညောင်ရင်လောင်းတယ်လို့ညီမအထင်မခံနိုင်ဘူးအထင်မခံနိုင်လို့ညီမမယူဘူးညီမကူညီလိုက်တယ်ညီမဒီဘက်ကနေသူ့ကိုပြောပြလိုက်တယ်ဆိုတာညီမစေတနာတန်တန်ညီမစေတနာကိုအဲ့ personal နဲ့ညီမရောမချအောင်အဲ့ပစံရလို့လည်းညီမချမ်းသာမသွားအောင်အဲ့တော့ပွဲစားဆိုတဲ့အတုံးလုံးကကို့အတွက်အကျိုးမြတ်ရှိလို့တုံးရတာထပါတော့ဟို agency နဲ့ချိတ်ပေးရဲ့နှစ်ခုကြားထဲမှာ personal ညွှန်တာပွဲစားလို့တုံးလို့ရတယ်ညီမလည်းတပြားမှမယူထားဘူးပြီးတော့ agency ကနေပြီးအဲ့လောက် personal နဲ့အဲ့လောက် personal နဲ့အဲ့လိုလိုလိုယူတယ်ဆိုတာကလည်းဒီ agency ကမှမဟုတ်ဘူး bigo တော်လကောင်ဒီ youtube တော်လကောင်တော်တော်များများကအဲ့လိုပဲလေထပါတော့အမကတော့ကြောင်ညာ agency လုပ်တယ်ဒီဘက်က modern နဲ့ကိုအမကြောင်ညာချိတ်ပေးရဲ့ဆိုရင်အဲ့ရဲ့ကြားထဲအကျိုးမြတ်ကိုကုမ္ပဏီရတော်လကောင်ဒီဘက်က modern ရတော်လကောင်လူပညာကြီးတစ်ခုယူကြတာပဲလေ professional ကြီးတစ်ခုယူကြတာဒါပဲလေဆိုတော့ဒါကြီးကဒီလိုမျိုးထုတ်ပြောလိုက်လို့ဒါ personal တွေပါဖြစ်သွားလို့နားထဲမှာအဝင်ဆိုးနေတာတကယ်တမ်းကတော့လုံယုံလုံစင်ပဲလေနေရာတိုင်းမှာဒီတိုင်းပဲဒါနေရာတိုင်းမှာဒီတိုင်းပဲလေဆိုတော့ထပါတော့ရုပ်ရှင်ရိုက်ကြတယ်အဲကုမ္ပဏီကနေပြီးတော့မင်းသမီးအတွက် budget ချပေးတယ်ဒီမင်းသမီးကိုခေါ်ပေးပါဒါဆိုရင်ဒီမင်းသမီးကိုခေါ်ပေးဖို့အတွက် shooting manager ကိုသွားချိတ်တယ်shooting manager ကို shooting manager ကသွားချိတ်လို့မင်းသမီးက shooting manager ကိုတဒါလို့ပေးတာဒါအဲ့ဒါဟာတသက်အဲ့ဒါဟာတသက်သူ့ရဲ့ professional ကြီးမဟုတ်ဘူး
အဲ့လိုမျိုးကလွဲရင် website တွေနဲ့ဒီလို person တွေနဲ့လုပ်တယ်ဆိုတာဒါသူတို့ရဲ့လုံယုံလုံစင်နေကြီးပဲသူတို့ရဲ့လုံယုံလုံစင်တဘာဝဖြစ်တဲ့အတွက်ဒါသူကျင်းနဲ့လို့ပေးတာဖြစ်တဲ့အတွက်ညီမနဲ့လည်းမဆိုင်ဘူးညီမပြောချင်တာကညီမသူ့စီကတပြားတစ်ချက်ဘာမှမစားထားဘူးဘာမှလည်းမရဘူးတို့လို့ပါဇက်ကနေပြီးတော့လောက်ကိုစကားတော့မရဘူးအဲ့တွက်ညီမကိုအခုလိုပြောတာမခံနိုင်ဘူးဒါညီမဘက်ကရှင်းရှင်းလေးသူ့ညှိုးတာလည်းမဟုတ်ဘူးเนาะအဲသူ့ကုန်တိတ်ခါကိုလည်းဆဲတယ်လို့ညီမကိုညီမလည်းပြန်တိဆောက်တာအကောင့်မပွင့်ဘူးအကောင့်လုံးဝမပွင့်ဘူးမအကောင့်မပွင့်ဘူးဆိုတာဟိုက်လောက်ထားတာဒီလားအထားမှာတော့ညီမတို့ Facebook လို့ပြောရမယ်ဆိုရင် Facebook ကိုအကောင့်ကို deactivate လုပ်လိုက်တယ်ဆိုရင်ညီမရဲ့ Facebook အကောင့်ကိုလူတွေကဝင်ကြည့်လို့မရတော့သို့တော့ Messenger ကို Messenger ကိုတော့ deactivate မလုပ်ဘူးဆိုရင်ညီမတငယ်ချင်းနေနဲ့ chat တင်ဝင်လို့ရတယ်လို့မျိုးပေါ့နော်အဲ့လိုမျိုးပဲညီမရဲ့အကောင့်ကို Exantria ဆိုတော့ website ကြီးကနေလုံးဝဟိုက်လောက်ပြလိုက်တာဘာဖြစ်လို့လဲဆိုတော့ရှင်ရောမတုံးချင်တော့လို့မတော့ကျွန်တော်လို့ဆိုတော့ဟိုကိုပြနိုင်နေဆိုတော့ limit ကကုန်သွားပြီဒီထက်ပိုပြီးတော့ကျွန်မမလုပ်နိုင်တော့ထပ်မပြနိုင်တော့ဘောเนาะလူဆိုတဲ့မျိုးอ่ะกว่าနည်းနည်းရရင်နည်းနည်းကြည့်ခြင်းနဲ့များများရရင်များများကြည့်ခြင်းနဲ့ပြရတဲ့သူအများများလာတဲ့အချိန်ကကြတော့တိတ်မပြရတဲ့သူကိုကြရင်ဖောင်းထုတ်တယ်ပြီးတော့ကျွန်မမှာကြတော့လဲကိုတင်ဆက်ပေးနိုင်တဲ့ content ကကုန်နေပြီကုန်နေဖြစ်တဲ့အတွက်လုံးဝမတုံးတော့ဘူးကျွန်မ subscribe လုပ်ပါနဲ့လို့ဆိုပြီးတော့အရင်ဆုံး Exantria ဆိုတဲ့ website မှာကျမကိုနောက်လာနေမှာ subscribe မလုပ်ပါနဲ့ဘာလို့ရှင်ရောကကြတော့မအားလို့ပါဆိုပြီးတော့အလိမ်ပါနဲ့မတုံးတော့တာဒါဆိုတော့မတုံးချင်တော့လို့မတုံးတော့တာဘာလို့ဆိုတော့မအားရလဲပါတယ်လို့ပတ်စံရရင်ပြီးရောလဲမလုပ်ချင်အောင်ဘာလို့ဆိုပြီးတော့နောက်တစ်ခုက Telegram နေပြီးတော့အဲ့ပုံကြီးအပြင်ထွက်ထွက်လာတာကြီးကတော်တော်အဆင်မပြေဘူးဆိုတော့နာမည်လဲပြတ်တယ်နာမည်ကနာမည်ပြတ်တာနဲ့တန်အောင်လို့ဒီဘက်မှာမရင်းချင်ဘူးမာရဲ့အဲ့လောက်ကြီးငွေအဲ့လိုမျိုးမဖြစ်ချင်ဘူးမဖြစ်ချင်တော့ရှင်ရောကမတုံးတော့ဘူးအဲ့ဒီမှာ subscribe လုပ်ပါနဲ့ဆိုပြီးစတင်တယ်သို့တော့ subscribe တွေကထပ်ပြီးတော့ဝင်လာတယ်ဝင်လာတဲ့ဆိုတဲ့အချိန်ကကျတော့အကိုညီမကိုဘာလို့ subscribe လုပ်တာလဲမလုပ်ပါနဲ့လို့ရေးထားတဲ့ဥစ္စာတော့မဟုတ်ဘူးသူတို့က auto cut တွေနဲ့ဗန်ကတ်တွေနဲ့ထည့်ထားတာတဲ့ auto တဲ့ okay အဲ့ဒါဆိုသူတို့ cut တွေအကုန်ပိတ်ပေးလိုက်တော့ညီမမတုံးချင်တော့ဘူးဘာလို့လဲဆိုတော့အမရဲ့ subscribe လုပ်တယ်ဆိုတာကဘယ်လိုပြောရမလဲလစဉ်ချေသွင်းထားတာသူတို့ရဲ့လားစင်ကြီးတွင်းထားရယ်ဆိုရင်အဲ့ဒီလားစင်ကြီးအတွက်ကိုညီမတို့ပုံလေးတွေကိုဘလောက်တပတ်မှာဘယ်နှ post တင်မှာတပတ်မှာဘယ်နှ post တင်မှာဆိုပြီးတော့တင်ပေးပါဆိုရယ်စာရေးဝင်လာအာယုံနဲ့လည်းမလုပ်ချင်ညီမတို့ကစိတ်နဲ့လှုပ်လှုပ်တာကွာတိလာဟိုတပတ်မှာဘယ်နှ post ကဘယ်လိုလုပ်ပေးပါဘာညာဆိုရယ်မလုပ်ချင်တော့အဲ့လိုမျိုးပေါ့နော်သူတို့အချိုးမြတ်အတွက်ကိုယ့်ကိုလာခိုင်းနေလို့ခံစားရတယ်ကိုလုပ်ချင်မှလုပ်မှာကွာကို fan တွေကကြည့်ပြနေရပဲတိလာကို fan တွေကကြည့်ပြနေရတဲ့အဲ့ဒါနဲ့ तू ကတ post ကိုဒေါ်လာ post ကဘလောက်တင်မှာအယူယူ post ကဘလို့တင်မှာဆိုပြီးတော့အဲ့လိုပြောတာကြီးကိုလည်းမခံချင်တော့တာပါတယ်လို့ညီမကိုရိုင်းကလည်းမတုံးချင်တော့တာဒီဘက်မှာကို့လုံးနဲ့ကိုဒီဘက် commercial line ကိုကူးနေတာဖြစ်တဲ့အတွက်ဒီပုံနေ Telegram မှာ leak ဖြစ်တာကြီးကိုညီမတို့ကလုံးဝအဆင်မပြေလို့ညီမမတုံးချင်တော့တာအဲ့တော့ subscribe ကိုပေါ့နော်ပိတ်လိုက်တယ်ပိတ်တိတန်အောင်လဲသူတို့ကကတ်သွင်းထားတဲ့အတွက် auto ဖြစ်တယ်ဖြစ်တော့ခါကြတော့ဈေးထပ်မြင့်လိုက်တော့လဲညီမကိုပေါ့နော်အပိရဲ့သူကဈေးထပ်မြင့်လိုက်တယ်ဆိုလဲသူက subscribe လောက်တာပဲအဲ့တော့လုံးမဆိုလို့ဆိုဒေါ်လာတရာထိထားလိုက်တယ်ဒေါ်လာတရာထိထားတော့လေသူတို့က subscribe လာလောက်ကြတာပဲဆိုတော့ okay လက်ရှိတွင်းထားပြီးသားလူတွေကတော့ထားလိုက်တော့နောက်ထပ်အစ်စ်လက်မခံချင်တော့လို့ဆိုညီမအဲ့ website ကို hide လောက်ထားပြလိုက်တာပြီးတော့လဲမတုံးကိုသွားမတုံးတလာလုံးနေမှာတပုတ်လောက်တော့သွားတင်တာရှိရဲ့ဘာလို့ဆိုညီမကိုသူတို့ပတ်စံဒေါ်လာတရာထည့်ထားပေးရလေတပုတ်လောက်တင်တာလို့ရှိရင်ညီမမတင်ဘူးလို့ညီမဖြောင်းညင်းလို့ရရင်တော့ညီမမညင်းဘူးဘာလို့ဆိုလင်းစရာမလို့တက်တေရှိရဲကွာတိုက်တဲ့ချိန်မှာညီမဖုန်းယူစစ်လို့ရတယ်ပြီးတော့ညီမ Exantria မှာရိုက်ထားတယ်ဆိုရင်ညီမရဲ့ content တွေအကုန်လုံးက model လိုပဲသွားထားတာနမွေဆန်ကကြတော့အာတာဖြေတဲ့ video မျိုးနဲ့သူကသွားထားတာဆိုတော့ညီမရိုက်ထားတယ်ဆိုတဲ့ပုံစံကမတင်စားလောက်အထိလဲကြမ်းထားတာမရှိဘူးဆိုတော့ညီမပြီးတော့လဲမတုံးတာလဲ၈လလောက်လဲရှိနေပြီဆိုတော့ညီမကကိုစုမိမကောင်းလို့ပြီးတော့ညီမတော့အပြင်မှာနေပြီသူတို့အထဲကိုရောက်လို့ပျော်နေရမျိုးလည်းမဟုတ်ဘူးပေါ့နော်အဲ့တော့အကောင့်ကပွင့်နေဆိုတာကြတော့လေမတင်စားရောနမွေဆောင်ကပါသွားတယ်ပေါ့နော်ညီမလည်း hide လုပ်ထားတယ်အဲ့ချိန်မှာဘာဖြစ်လဲဆိုတော့ဟိုသူတို့ပါသွားတာလည်းမသိဘူးသူတို့သုံးလားမသုံးလားပေါ့နော်သူတို့ဒီတိုင်းပဲကွာညီမနဲ့မဆိုင်ဘူးညီမဒိုင်းမဲ့နေလိုက်တယ်အဲ့ချိန်မှာညီမက Exantria အကိုကိုညီမကသွားပြီးတော့စကားတော့ပြောလိုက်တယ်အကိုညီမအကောင့်ကို hide လုပ်ထားတယ်နော်ပြီးပြီဆိုရင်ညီမကို
ไอ้ subscribe กูทักลงมาเนาะกัดติกองลงทักไปทักไปว่าทักไปแม่ญาติกูอกุญีทุกคนตองเสียชิโลบาเพิ่นรู้เลยซอญาติอกูหยอกจ้าเล่ดิตอกเด้บ่เนาะ supplement ซีตะคูเนี่ยญาติกาตะนิดกู brand master อันนี้เนี่ยซาเจ้าฉုတ်ท่าได้ซาเจ้าฉုတ်ท่าได้เฉิงกาจองญาติกาดีดีละอันนี้ซะไปฉုတ်ท่าบ่เนาะไอ้เหรออกูญาติกาดีซีอ่ะอโยตาตอกแต่ซีเล่ဖြစ်တယ်ตะเกเล่ดีซีอ่ะก้าวเน่ซีဖြစ်တယ်အတွက်ไอ้ Alexandria ရဲ့ profile เนี่ยcover photo မှာဒီစေးကြော်ညာတဲ့ဟာလေးကိုတင်ခြင်းနဲ့အကိုရဲ့ CEO ကိုအကိုတင်ပြပေးပါဘာဖြစ်လို့လဲဆိုတော့ဒါကတော့အပြင် brand တစ်ခုပါတယ် commercial လို့ဖြစ်နေတဲ့အတွက်ပေါ့နော်သူများ website ကိုသွား join နေဆိုတဲ့အချိန်မှာညီမခွင့်တောင်းလိုက်တာဆိုတော့ပြောပေးမယ်တဲ့အဲ့ဒီစေးကိုကြော်ညာကိုအကိုတို့စီမှာတင်ခွင့်ပေးတယ်ဆိုရင်တော့ညီမက hide လုပ်ထားတာကိုဖွင့်မယ်ဘာဖြစ်လို့လဲဆိုတော့ Alexandria ဆိုတဲ့ website မှာသုံးတဲ့ model တွေကအများကြီးမြန်မာနိုင်ငံကလူတွေကဒါကတရုတ်ဆောင်ဒါကမင်းသမီးဒါကအပြင်ကနေလုပ်တဲ့တရုတ်ဆောင်ဒါက freelance ဘလို့ပဲညာခွဲတတ်တာလို့ဒါရုပ်ရှင်မင်းသမီးနဲ့ဗီဒီယိုမင်းသမီးနဲ့ဇလန်းရမင်းသမီးမတူသလိုပေါ့နော်မြန်မာနိုင်ငံကလူတွေကကြတော့ခွဲတတ်တယ်လို့ဒါပေမဲ့သူတို့ရဲ့ website မှာကွာသူတို့ကနိုင်ငံခြားသားတွေများတာဖြစ်တဲ့အတွက်နိုင်ငံခြားသားကကြတော့ model လို့သုံးလိုက်တယ်ဆိုရင်အကုန်တူတူပဲလို့သတ်မှတ်တာလို့အဲ့တော့တခြား model တွေကကြတော့အဲ့လိုမျိုးလမ်းကြောင်းกว่าဒီလားနမွေးစံအခုတင်ဆက်တဲ့ပုံစံမျိုးလမ်းကြောင်းတွေဝင်လာတဲ့ model တွေကအရန်များလာတယ်။အဲ့လိုများလာတဲ့အချိန်ကကြတော့လို့ညီမကလည်းအခုအကောင့်ညို့လုံးဝ delete လုပ်ပစ်လို့ ਆ လဲမရဘူးဖြစ်နေရဲဆိုတဲ့အချိန်တွေမှာကြတော့အော်ရောကြောက်ရောညီမမဖြစ်ချင်ဘူးလို့မဖြစ်ချင်တော့ညီမက commercial အနေနဲ့ဒီဘက်မှာ modeling တောင်းနေလူပုံစံမျိုးလေးကိုညီမပြချင်တယ်။အဲ့တော့ညီမကိုဒီ commercial ဒီ sale လေးကလည်းကောင်းတာဖြစ်တဲ့အတွက်ဒါယောက်ျားလေး fan တွေလည်းတကယ်များတဲ့နေရာဖြစ်တဲ့အတွက် profile နဲ့ cover မှာဒီစေးကြော်ညာလေးကိုတင်ကျင်နေလို့ပြောလိုက်လို့တင်လို့ရအောင်လို့သူကအဲ့နေ့မနက်ကမှညီမရဲ့အကောင့် hide လုပ်ထားတာကို तू ကဖော်လိုက်တာဘာလို့ညနေ6နာရီဆိုညီမကအဲ့ကြော်ညာကိုတင်တော့မှာတည်လားညနေ6နာရီလို့ဆိုတင်မယ်ဆိုတဲ့အချိန်မှာဟိုဒီဘက်ကညီမတို့ဒီဇိုင်းထိုင်တာနဲ့ပေါ့နော်နောက်တစ်ရက်ကိုထပ်ရွှေ့လိုက်လို့ဒါညီမမတင်ဖြစ်လိုက်တာအဲ့အချိန်မှာဒီပြဿနာကြီးဖြစ်သွားတာပေါ့နော်အဲ့တော့ညီမက Alexandria website ကိုမတုံးတာကညီမဟွာလောက်ခရေရဒီဇင်ဘာတည်းကညီမတေချာလုံးဝမတုံးတော့ဆိုတော့အခုဒါဆို၈လပိုင်းကျမ subscribe လုပ်ပါနဲ့ဆိုပြီးတော့ April လတုန်းကသူတို့ပြောထားတာပေါ့နော် website မှာကျတော့ April လတုန်းကပြောထားတယ်ပြောထားပြီးတော့ subscribe ထပ်လုပ်လို့ဆိုပြီး Facebook မှာပါ screenshot ရိုက်ပြီးပြောထားတော့ May လပေါ့နော်ဆိုတော့ account ပွင့်သွားတယ်ဆိုတာကတော့ညီမရဲ့ commercial ဓာတ်ပုံကိုအဲ့မှာတင်ဖို့အတွက်ညီမက account ကိုအဲ့နေ့ကမှ hide လုပ်ထားတာဖွင့်ခိုင်းလိုက်တာဘာလို့လဲဆိုတော့ delete လို့မရသေးလို့ပေါ်တော့သူတို့အနေနဲ့လည်းဒလိလို့မရလို့ဆိုပြီးတော့ဒလိလို့မရသေးလို့ဒလိမလောက်တာပဲရှင်ညီမတုံးကိုမတုံးအဲ့ဒါပါပဲဟုတ်ပြောချင်တာပေါ့နော်ဒါကတော့ကိုယ့်ရဲ့စိတ်ခံစားချက်ပေါ့နော်စိတ်ခံစားချက်ပေါ့ညီမနည်းနည်းပြောချင်တယ်အဲ့ဒါပါလေဆိုတော့အခုမတင်စားနဲ့ပေါ့နော်လမ်းမွေးစံနဲ့ဒီပြဿနာတတားကြီးကိုပေါ့နော်တချို့ comment တွေတချို့ share တာတွေအောက်မှာညီမရဲ့ဒီ messenger မှာတော့၎င်းချက်ပေါက်မှာတော့၎င်းလာပြောကြတယ်တချို့စကားလုံးမှာညီမအလုံးကရှင်းတယ်လို့ထင်တဲ့စကားလုံးလေးကိုဒါညီမရှင်းလိုက်ချင်တာပေါ့နော်ရှင်းရမြတ်ကတဲ့ဒီကိစ္စဖြစ်လာတော့မှမတင်စားတော့နမွေစံတို့ကိုနင်းပြီးတော့ attention ရှာပြီးညီမနာမည်ဝင်ယူတယ်လို့ညီမရေးတယ်ဆိုတော့ညီမလည်းညီမမဟုတ်ဘူးဆိုရင်ငြိမ်ခံမနေချင်တဲ့သူဆိုတော့ညီမရဲ့ Facebook မှာရှိတဲ့ 2.2 million ဆိုတာကအခုချက်ချင်းတရက်နှစ်ရက်မှရောက်လာတာမဟုတ်ဘူး။ရှင်ယုံမြက်ကရှင်ယုံမြက်တော်တော်ဖြစ်တည်လာပြီးသား။နမွေဆန်နမွေဆန်တင်ဆောင်ဝဲကျော်တင်ဆောင်ဝဲကျော်တတ်တက်စီခွဲမြင်စေချင်တယ်။သူတို့ attention ပေးမှကျမဖြစ်လာခဲ့တာမဟုတ်တဲ့အတွက်ကျမမကြိုက်ဘူး။ကျမကအပြစ်မှငပေါလိုပဲနေတယ်။ကျမအလုံးနဲ့ပတ်သက်လာရင်တော့ကျမအရင်အတိကျတဲ့အထဲမှာပါတယ်။တေချာလုပ်တဲ့အထဲမှာလည်းပါတယ်။နောက်တစ်ခုကဟိုလူတွေကအပြုသဘောနဲ့ပြောကြရယ်ပေါ့နော်။ဒါသူတို့ရဲ့စိတ်ကလေးတွေကိုပြောင်းစေချင်တာပါ။သူတို့ရဲ့အတွင်းကလူတွေကဘယ်လိုပြောမလဲအဆင်မပြေတာများလာရဆိုတဲ့ချိန်မှာအတိတရားလည်းမရှိတော့အခုရှင်ရုံးလို့ပေါ့နော်။ဟိုဒေါသထွက်တဲ့ချိန်မှာစကားမှားတာပါခြင်းပါသွားနိုင်တယ်လို့ပေါ့။လူတွေရဲ့အတွေးတွေကသူတို့အဆင်မပြေတာများလာရဆိုတဲ့ချိန်မှာသူတို့ရဲ့ဟိုစိတ်တက်ကလေးတွေကဆိုရုံညံ့လာတာပေါ့။ဟိုဘယ်လိုပြောရမလဲလူတယောက်ကိုကလူတယောက်ကိုဝေဖန်လို့ရတယ်ထောက်ပြလို့ရတယ်တို့တော့ဟိုမကောင်းတဲ့စိတ်ဓာတ်နဲ့စိတ်ဓာတ်ကိုရိုက်ချိုးပိုင်ခွင့်မရှိဘူးသူတို့ကကျမကိုပြောတယ်ကျမကိုသူတို့ကရေးတာဟမ်တရားမော်ဒယ်လားဒါငါခုမှတည်တာဟာတရားမော်ဒယ်လား
ဒီကိစ္စချင်းမှသိတယ်အဲ့လိုမျိုးရေးတယ်ဆိုတော့ကျမရှိချင်တယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာကမှုံနေအောင်ချော်ပြီးတော့လဲစမ်းမရှိချင်မရှိဘူးဘာမှအမှုပညာတန်လန့်မရှိဘာမှအတော့မကြဘဲနဲ့လဲပေါ်ပင်နမဲကြီးရဲ့သူ့ရဲ့စမ်းလေးတစ်ခုကြောင့်နမဲကြီးရဲ့သူတွေလည်းအများကြီးရှိတယ်ဒီအမှုပညာလောကမှာတကယ်ကိုရိုးရိုးကုတ်ကုတ်နဲ့စ조사ပြီးတော့စမ်းကကပ်ပြီးလိုက်မလားလို့လုံးဝမြုပ်နေတဲ့ရွက်ပုံးတည်တယ်အများကြီးရှိတယ်နမဲကြီးချင်းမကြီးချင်းနဲ့မဆိုင်ကျမတို့ကတကယ်ကိုဒီဓာတ်ပုံရရတဲ့အလုပ်ကြီးနဲ့ဒီကင်မရာရှေ့မှာအလုပ်လုပ်နေရတာကိုတကယ် YouTube ပြီးတော့တကယ်ဝါသနာပါတယ်လို့ဖြစ်တဲ့အတွက်ကျမကမခံနိုင်ဘူးပေါ့နော်မြန်မာနိုင်ငံမှာလူဦးရေတန်း60ရှိတယ်ဟုတ်ပြီနော်လူဦးရေတန်း60မှာကျမရဲ့လက်ရှိ follower က2တန်းအဲ့တော့ကျမကိုမသိသေးတဲ့လူက58တန်းရှိတယ်အဲ့ဒါကိုကျမวันนี้มันนี่อ่ะแล้วจม้าอะคู่มาลาพี่แล้วนี่ก็คู่มาตีเลยบอกด่าอยู่เลยตรุเอาหลุบอกไล่ลูกกว่าตีมั้ยจม้าก็เอาหลุยังตักไข่ที่ไข่พี่แล้วเอาหลุမျိုးนี้ลูกตรุเนี่ยอโตเนี่ยมาไม่ทินเสียจริงอ่ะตรุอะตั่วบอกป่ะเพราะฉะนั้นลูสร้าอัจฉ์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 เปลี่ยนไล่ลูกရှင်บวชฤสิทธิ์เนี่ยเปลี่ยนตัวแล้วอะคู่ရှင်ยุกฤษมาရှင်ตลอดตีตัวเลยเพราะฉะนั้นเม้งกะเล้ฤผิดพี่แล้วเม้งมาเตี่ยวกูติ๊ดๆควักควักရုပ်ရုပ်ညံ့ညံ့ဆက်ဆက်ဆူဆူပြောဖို့သူတို့မိမချင်းကိုချင်းမစားတတ်ဘူးမိမချင်းမှကိုချင်းမစားတတ်ဘူးဆိုရင်အဲ့ဒီမိမကလေအရန်ဟိုစိတ်တပိုင်းဆိုင်ရာအရန်ရုပ်ညံ့တယ်လို့ထင်တယ်ဟိုမိန်းကလေးတယောက်ကတခုခုဖြစ်နေပြီဆိုရင်သွားကြည့်လိုက်ပြောပြီဆိုမိန်းကလေးလေးကြီးပဲဟဲ့နေရလို့အဲ့လိုလက်ညှိုးထိုးလိုက်တော့မှတုံးချောင်းကကိုယ့်ဘက်ကိုကိုပြန်ထိုးတယ်ကျမတို့ကမှန်ကန်လို့ကင်မရာရှေ့မှာအလုံးလုံးနေရမြင်စိတ်ကြွေရမှာဘာမှလုံးနေရမရှိရတော့ဒါစိတ်ကလေးတွေပေါ့နော်စိတ်ကလေးတွေပြည့်စည်နေတာဘာလို့လဲဆိုတော့ကျမတို့မြန်မာနိုင်ငံကကွာနမိတ်တွေနဲ့နေကြရတဲ့လူစိတ်တက်တွေတဖြည်းဖြည်းယုံညံ့လာတယ်ဆိုတဲ့အချိန်မှာလူမှုရေးစီးပွားရေးရာသီဥတုအားစအရာအလုံးဖောက်ပြန်တယ်ဆိုတော့လူတွေရဲ့စိတ်တက်ကြီးကတဖြည်းဖြည်းယုံညံ့လာတာဖြစ်တဲ့အတွက်တခြားအဆင်မပြေရရအများကြီးဖြစ်လာရဲဆိုတော့ဒီထက်ပိုဆိုးဖို့ပဲရှိရပေါ့နော်အဲ့တော့ကိုကံကောင်းခြင်းနဲ့ကိုကဘာလို့လို့အောင်မြင်ခြင်းနဲ့ကိုကဘာလို့လို့ဖြစ်ခြင်းနဲ့ဆိုရင်စိတ်ဓာတ်လေးတွေအရင်ပြောင်းစေခြင်းနဲ့ဒါကတော့ဟိုရှင်ယုံရဲ့ဒီအနောက်ကစာတန်းနဲ့တော့ဆိုင်တော့မဆိုင်ဘောနော်ဒါကတော့ knowledge တစ်ခုကိုပေးသင့်နေလို့ဒါပေးတာမုန်းခြင်းလဲမုန်းမယ်ဒါပေမဲ့သူတို့မုန်းတာကိုကျမခယူးမဆိုင်ဘူးဘာလို့ဆိုကျမကမကောင်းတဲ့စိတ်နဲ့ပြောတာမဟုတ်ဘူးဟိုလူကသူများတစ်ဖက်သားကိုတိလာသူများတစ်ဖက်သားကိုအဲ့လိုဆဲလိုက်ဆိုလိုက်တော့မှကိုစိတ်တတရာရတယ်ဆိုရဲအကျင့်ကြီးကမကောင်းกว่าအဲ့အကျင့်ကြီးပြည့်စည်ခြင်းနဲ့ပြီးတော့နောက်တစ်ခုကြိုပြောထားတာကဒီကိစ္စပြီးသွားလို့ရှိရင်ကိုကကြုံမြင်နေတယ်လုံးဝ remiss တွေနဲ့ကျမရဲ့ဆဲတန်ဆိုတန်တွေထွက်လာမှမြင်နေတယ်ဘာလို့လဲဆိုတော့ကျမကိုယ်တိုင်လည်းဒီကိစ္စဖြစ်တယ်ဆိုတဲ့အချိန်မှာအောက်တန်းကိုဆင်းပြီးတော့ကိုတခါမှစစောကမပြောထားဘူးတာတွေပြောထားတယ်ဆိုတော့ကြိုပြောထားတာကျမလည်းအောက်တန်းစားရင်လည်းအတူတူပေါ့နော်အောက်တန်းစားလို့တော့မသုံးတော့မှာတော့ဒါပေမဲ့အောက်ကျတဲ့စိတ်သက်ပိုင်ရှင်တွေကိုအောက်တန်းကိုစင်းပြီးသူတို့ကိုကျမဆဲထားတယ်ကျမရဲ့ဆဲတန်ကိုကျမတော့ပြန်နားမထောင်ရဲဘူးဆိုတော့ remix တွေထွက်လာမှာမြင်နေလို့ဂျိုပြီးတော့ပြောထားကျမဆဲထားအဲ့ခါကျရင်တော့ကျမတိတိနေလို့လိုက်တာဆိုတော့ပြောချင်တာကျမစွာကျင်နေရမလို့အရင်ရဲဟိုလိုမျိုးပြိတ္တဘာညာအတွက်ပြော